ရိသံဗိဓမ္မဗင်္ဂာနုပဒနာဉာဏ်အကျယ်ပြားခြင်းအခန်းဖြစ်တယ်။အာယုံကိုဆင်ခြင်၍အပြတ်ကိုရှုမြင်နိုင်သောပညာသည်အဘယ်သို့လျှင်ဝိပဒနာဉာဏ်မည်သည်လို့မေးကြည့်တဲ့အခါအစင်းလျင်အာယုံရှိသည့်အဖြစ်ဖြင့်စိတ်သည်ဖြည့်၍ပြတ်၏။ထိုအာယုံကိုဆင်ခြင်၍ထိုစိတ်၏ပြတ်ခြင်းကိုအဖန်ဖန်ရှုတယ်။အဖန်ဖန်ရှုတယ်ဆိုတဲ့နေရာမှာအနိစ္စအပြင်အပန်ပန်ရှုတယ်။နိစ္စအပြင်မရှုဘူး။ဒုက္ခအပြင်အပန်ပန်ရှုတယ်။ဒုက္ခအပြင်မရှုဘူး။အနတ္တအပြင်အပန်ပန်ရှုတယ်။အတ္တအပြင်မရှုဘူး။ငြင်းဝေတယ်။မနစ်သက်ဘူး။တက်နဲ့တက်ချင်းကင်းတယ်။တက်နဲ့တက်ပြီးမဟုတ်ဘူး။ခြုံငိမ့်စေတယ်။မဖြစ်ပေါ်စေဘူး။ဆွန့်လွတ်တယ်။စွဲယူခြင်းမရှိဘူး။အဲ့ဒီလိုရှုနေတာကိုအဖန်ဖန်ရှုတယ်လို့ခေါ်တယ်။အနိစ္စအပြင်အဖန်ဖန်ရှုလာတဲ့အခါမှာမြဲဤဟူတဲ့အမတ်တင်ညာနိစ္စတင်ညာကိုပယ်ဆွန့်တယ်။ဒုက္ခအပြင်အဖန်ဖန်ရှုမယ်ဆိုရင်တော့ချမ်းသာတယ်ဆိုတဲ့အမတ်တင်ညာဒုက္ခတင်ညာကိုပယ်ဆွန့်တယ်။အနစ်မရှိဘူးအစိုးမရဘူးဆိုတဲ့အနတ္တအပြင်အဖန်ဖန်ရှုမယ်ဆိုရင်တော့အတ္တဟူသောအမတ်တင်ညာကိုပယ်ဆွန့်တယ်။အတ္တတင်ညာကိုပယ်ဆွန့်တယ်။အဲ့ဒီလိုနဲ့ညင်းဝဲမှုဖြစ်လာတယ်။မမြဲဘူး၊ဆင်းရဲတယ်၊အဆိုးမရဘူးလို့အဖန်ဖန်ရှုတဲ့အခါကျတော့ညင်းဝဲမှုဖြစ်လာတယ်။ညင်းဝဲရင်နှစ်သက်ခြင်းကိုပယ်ဆွန့်တယ်။အဲ့ဒီနှစ်သက်ခြင်းကိုပယ်ဆွန့်တော့တက်ခြင်းကင်းသွားတယ်။တက်ခြင်းကင်းတော့တက်ခြင်းရာဂကိုပယ်ဆွန့်တယ်။ရာဂကိုပယ်ဆွန့်လိုက်တယ်ဆိုတာရာဂချုပ်ငိမ့်သွားတာပဲချုပ်ငိမ့်တော့ဖြစ်ခြင်းကိုပယ်ဆွန့်တယ်ဒီတော့တပံဆွန့်တော့စွဲယူခြင်းကိုပယ်ဆွန့်တယ်ဆိုပြီးတော့ရုပ်နယ်ပတ်သက်ပြီးအပြက်ကိုရှုတယ်ရှုနည်းကိုဟောပြထားတယ်ဒီလိုရုပ်ကိုအာယုံပြုတ်တယ်လို့ခံစားမှုဝေဒနာကိုလည်းအာယုံပြုတ်တဲ့အခါမှာဝေဒနာလည်းအာယုံရှိသည်အဖြစ်ဖြင့်စိတ်ဟာဖြစ်ပြီးတော့ပြတ်သွားတယ်။အဲ့ဒီအာယုံကိုဆင်ခြင်ပြီးတော့ပဲဒီဝေဒနာရဲ့ပြတ်သွားတာကိုမြင်တဲ့စိတ်ဤပြတ်ခြင်းကိုပဲအဖန်ဖန်ပြန်ရှုတယ်။အဲ့ဒီဒီလိုဝေဒနာရဲ့ပြတ်ခြင်းကိုမြင်သောစိတ်ဤပြတ်ခြင်းကိုပဲပြန်ရှုတဲ့နေရာမှာအနိစ္စအပြင်ပဲရှုတယ်။အနိစ္စအပြင်မရှုဘူး။ဒုက္ခအပြင်အဖန်ဖန်ရှုတယ်ဒုက္ခအပြင်မရှုဘူးအနတ္တအပြင်အဖန်ဖန်ရှုတယ်အတ္တအပြင်မရှုဘူးဒီတော့ညင်းဝေလာတယ်မနစ်သက်တော့ဘူးတနစ်သက်ချင်းကင်းလာတယ်တနစ်သက်တာမဟုတ်တော့ဘူးချုပ်ငိမ့်စေတယ်မဖြစ်ပေါ်စေတော့ဘူးဆွန့်လွတ်တယ်စွဲယူခြင်းမရှိတော့အကျိုးအားတော့ဒီအတိုင်းပဲအနိစ္စအပြင်အဖန်ဖန်ရှုတဲ့အတွက်ကြောင့်အနိစ္စသင်ညာကိုပယ်ဆွန့်တယ်ဒါပယ်ရမယ်တရားတွေရှုရင်အာဖြင့်ပေပေသွားတယ်ဒုက္ခအပြင်ဖန်ဖန်ရှုတဲ့အခါမှာချမ်းသာတယ်ဆိုတဲ့အမှတ်တင်ညာကိုပယ်ဆွန့်မယ်အနတ္တအပြင်ဖန်ဖန်ရှုရင်အတ္တဆိုတဲ့အမှတ်တင်ညာကိုပယ်ဆွန့်မယ်ဒီတော့ညင်းဝေလာတယ်ညင်းဝေရင်နှစ်တက်ချင်းကိုပယ်ဆွန့်မယ်တက်ချင်းကင်းတဲ့အခါတက်ချင်းရာဂကိုပယ်ဆွန့်တယ်ခြုံငိမ့်ရင်ဖြစ်ချင်းကိုပယ်ဆွန့်တယ်တပံဆွန့်ရင်စွဲယူခြင်းကိုပယ်ဆွန့်တယ်ဆိုပြီးဝေဒနာကိုအာယုံပြုပြီးတော့အပြက်ကိုရှုပုံဖြစ်တယ်။တင်ညာကိုအာယုံပြုပြီးတော့လေဒီနေ့အတိုင်းပဲအဲ့ဒီတင်ညာမှာအာယုံရှိနေတဲ့စိတ်ကဖြစ်ပြီးတော့ပြတ်သွားတယ်။အဲ့ဒီအာယုံကိုဆင်ခြင်ပြီးတော့ဒီစိတ်ရဲ့ပြတ်ခြင်းကိုပဲအဖန်ဖန်ရှုတယ်။အဖန်ဖန်ရှုတာကအထက်ကပြောပြတဲ့အတိုင်းပဲအနိစ္စဒုက္ခအနတ္တအဖြစ်ရှုတယ်။ညင်းဝေတယ်တက်ခြင်းကင်းတယ်ပြီးရင်ချုပ်ငိမ့်တယ်ပြီးရင်တဖန်ဆွန့်တယ်သင်္ခါရတွေကိုအာယုံပြုတ်ရင်လည်းဒီအတိုင်းပဲသိစိတ်ဆိုတဲ့ဝိညာဏကိုအာယုံပြုတ်ရင်လည်းဒီအတိုင်းပဲနောက်အာယုံပြုတ်ရမယ့်တရားတွေထဲမှာမျက်စိကိုအာယုံပြုတ်ပြီးတော့လည်းဒီလိုပဲအပြက်ကိုရှုတယ်အစင်းကိုအာယုံပြုတ်ပြီးတော့လည်းဒီနေ့အတိုင်းရှုတယ်မျက်စိနဲ့အစင်းနဲ့စုံတော့မြင်သိစိတ်ဖြစ်တယ်ဒီမြင်သိစိတ်ကိုလည်းဒီအတိုင်းပဲရှုတယ်ဒီသုံးပါးစုံတော့ဖတ်တာဖြစ်တယ်ဖတ်တာကိုလည်းဒီအတိုင်းပဲအာယုံယူတယ်ဖတ်တာကိုအာယုံယူပြီးတော့ဝေဒနာဖြစ်တော့ဝေဒနာကိုလည်းဒီလိုပဲအာယုံယူတယ်ဝေဒနာဖြစ်တော့တဏှာ
ဒီနေ့ဒီအတိုင်းပဲအဖြစ်ကိုရှုမယ်ဒီလိုနဲ့ဘဝရှင်စာတိဖြစ်မယ် စာတိကိုလည်း ဒီအတိုင်းအာယုံယူမယ် သရမရဏကိုလည်း ဒီအတိုင်းအာယုံယူလိုက်အခါမှာ သရမရဏတွင်အာယုံရှိသည်အဖြစ်ဖြင့် စိတ်ဟာဖြစ်ပြီးတော့ပြတ်တယ် အဲ့ဒီအာယုံကိုဆင်ခြင်ပြီးတော့ ဒီစိတ်ရဲ့ပြတ်ခြင်းကိုအဖန်ဖန်ရှုတယ် အနိစ္စအာဖြင့်ရှုတယ် နိစ္စအာဖြင့်မရှုဘူး ဒုက္ခအာဖြင့်အဖန်ဖန်ရှုတယ် ဒုက္ခအာဖြင့်မရှုဘူး အနတ္တအာဖြင့်အဖန်ဖန်ရှုတယ်အတ္တအာဖြင့်မရှုဘူးဒီလိုညင်းငွေလာတယ်မနစ်သက်တော်ဘူးတနေ့သက်ချင်းကင်းလာတယ်တနေ့သက်တာမရှိတော့ဘူးချုပ်ငြိမ့်စေတယ်မဖြစ်ပေါ်စေတော့ဘူးစွန့်လွတ်တယ်ဆွဲယူခြင်းမရှိတော့ဘူးအဲ့ဒီလိုရှုနေတဲ့အခါမှာပယ်ရမယ့်တရားတွေကိုပယ်လာတယ်အနိစ္စအာဖြင့်အဖန်ဖန်ရှုလာတဲ့အခါမြဲတယ်လို့ယူတဲ့နိစ္စတင်ညာကိုပယ်ဆောင်တယ်ဒုက္ခအာဖြင့်အဖန်ဖန
ဒီလိုနဲ့ဝိတ္ထုပြောင်းရွှေ့ခြင်းဒီလကောင်ပြင်ကံနုပဒနာညာအကျယ်ဖြာခြင်းအခန်းဖြစ်တယ်အနတ္တအပြည့်အပန်းပန်းရှုလာတဲ့အခါမှာအနစ်ရှိတယ်အဆိုးရတယ်လို့ယူတဲ့အတ္တတင်ညာကိုပယ်ဆွန်တယ်ညီငွေလာတဲ့အခါမှာနှစ်သက်ခြင်းကိုပယ်ဆွန်တယ်တချင်းကင်းရင်တချင်းရာဂကိုပယ်ဆွန်တယ်အဲ့တော့ရာဂချုပ်တော့ချုပ်ငိမ့်တာကိုအဲ့တော့ဒီလိုချုပ်ငိမ့်သွားရင်ဖြစ်ခြင်းကိုပယ်ဆ
ဉာဏ်ဤလေ၍ဖြစ်ခြင်းသည်၎င်းစင်ကြင်ခြင်းကဆွမ်းနိုင်သောဉာဏ်သည်၎င်းဤဉာဏ်သုံးပါးအပေါင်းသည်စင်ကြင်၍ရှုတတ်သောပဋိသင်္ခာဝိပဿနာဉာဏ်မြည်တယ်လို့အဲဒီလိုဟောပြထားတယ်။နောက်တစ်ခါအာယုံတို့အစဉ်လျှောက်သဖြင့်အတိတ်အနာဂတ်အပြတ်နှမျိုးတို့ကိုတူသောအပြင်ပိုင်ခြားခြင်း၎င်းနိဗ္ဗာန်၌စိတ်ဤတဝင်ညွတ်ကိုင်းခြင်း၎င်းဤဉာဏ်နှစ်ပါးကတော့အပြတ်လက္ခဏာကိုရှုတ
ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကြောင်းအရာကတော့ဒီလေးပါးကိုဝိပဿနာတွေလို့ပဲခေါ်တယ်အဲ့ဒီအနုပဿနာလေးပါးတော့ဒီလေးပါးကိုဝိပဿနာတွေလို့ပဲခေါ်တယ်အဲ့ဒီလေးပါးတော့ဝိပဿနာတို့၌၎င်းကုံကျင်းစာတော့၃ပါးကိုဆင်ခြင်ခြင်း အဲ့တော့ခရဝရစတဲ့ကုံကျင်းပြတ်ချင်းစတော့၃ပါးတော့ဆင်ခြင်ခြင်းရှိတယ်ဒီနေရာတွေမှာကျွမ်းကျင်၄ပါးလာပြီဆိုရင်အထူးထူးသောအယူဝါဒအယူလွဲသောမိစ္ဆာဒိဋ္ဌိတရားတို့မှာမတုံ့လောက်တော့ဘူးအယူလွဲတွေဝင်မလာတော့ဘူးဒီလိုနဲ့ဒီတရားသဘောဟာတိတ္တသောအနတ်သဘောကြောင့်ဉာဏ်မြည်တယ်ခွဲခြားရွေတိတ္တသောအနတ်သဘောကြောင့်ပညာမြည်တယ် ဒါကြောင့်အာယုံကိုဆင်ခြင်ပြီးတော့အပြတ်ကိုရှုမြင်နိုင်တဲ့ပညာကိုဘင်္ဂာနုပဒနာဉာဏ်လို့ဆိုအပ်တယ်ဆိုပြီးဟောပြဖွင့်ပြထားတယ်။ဒါကိုအထက်ကရမပြန်ပြီးတော့ဖွင့်ထားတဲ့ရှင်ပြီးဟောရမယ်ဆိုရင်တော့ယောဂီပုဂ္ဂိုလ်ကဖြစ်ချင်းပြတ်ချင်းကိုသူအဖန်တလဲလဲရှုနေတယ်။ဥဒိယပညာနုပဒနာဉာဏ်နဲ့ဖြစ်ချင်းပြတ်ချင်းကိုမြင်နေပြီ။ အဲ့ဒီလိုဖြစ်ချင်းပြတ်ချင်းကိုမြင်နေတဲ့ယောဂီပုဂ္ဂိုလ်ကသူ့မှာအယောင်အလင်းစတဲ့ဥပကိလေသာတွေဝင်လာတယ်။အယောင်အလင်းတို့ပီတိတို့ဒီဥပကိလေသာတရားတွေဝင်လာတဲ့အခါသူကဒါကိုမတ်လို့ထင်သွားတယ်။အယောင်အလင်းတွေမြင်ပြီးတော့မတ်ရပြီလို့ထင်သွားတယ်။ပြီးတော့ပီတိတွေတအားဖြည့်ပြီးတော့ဒါကိုမတ်ရတယ်လို့ထင်သွားတဲ့အခါမှာအဲ့ဒီလိုညဉ့်ညူးစေတဲ့တရားကိုသူကဉာဏ်နဲ့ဆင်ခြင်နိုင်တ
ဆုံးဖြတ်ချက်ပိုင်းပိုင်းခြားပြီးတော့အဲ့ဒီအယောင်အလင်းတို့နှစ်သက်မှုပီတိတို့ကိုမမြဲခြင်းပြန်ဆင်ခြင်းပေးတယ်အဲ့ဒီလိုဆင်ခြင်းပေးတော့ဥပက္ကိလေသာတရားကနေလွတ်မြောက်သွားတယ်လွတ်မြောက်ပြီးတော့ဝိပဿနာအကျင့်လမ်းစဉ်ပေါ်ပြန်ရောက်လာပြီးဖြစ်ခြင်းပြတ်ခြင်းပဲပြန်ရှုတဲ့အခါအဲ့ဒီအယောင်အလင်းတို့ပီတိတို့ကိုဖြစ်ပြပြန်ပြီးတော့ရှုတယ်မမြဲတာကိုမြင်အောင်ရှုတယ်ပြီ
Yangoma, Taha, Lanjong Aman, Taha, Mecca, Nire, Lutido Abiro, Nisa Toka, Anata Sure, Tilakana, and Lakanina, Lakana Tomba, Pin, Mani Biro, T Mangande, Lanjong Gobe, Bo Biro, Saint Labu Yadra, Pichin, Piachengo, Apampan Shujengo, Ato Biro, Nire. အဲ့တော့ဖြစ်ခြင်းပြည့်ခြင်းကိုအဖန်ပန်ရှုပြီးတော့နေတဲ့အခါမှာအဲ့ဒီဖြစ်ခြင်းပြည့်ခြင်းနဲ့ပိုင်းခြားထားတဲ့သင်္ခါရတရားတွေမှာအနိစ္စဒုက္ခအနတ္တစသည်ဖြင့်ရှုနေတော့တယ်အဲ့တော့သူကဥပ္ပကိလေသလိုခေါ်တဲ့ဝိပဿနာဉာဏ်ဉာဏ်ကြောင့်တရားတွေကနေလွတ်မြောက်သွားတဲ့နောက်မှာပေါ်လာသမျှသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေ၃ပါးတစ်ခုခုနဲ့ပိုင်းခြားမှတ်သားပြီး
ဒီလိုက်တယ်အဲ့ဒီတော့အဲ့ဒီဖြစ်ပြတဲ့ပိုင်းခြားထားတဲ့သင်္ခါရတရားတွေဘယ်သင်္ခါရတရားပဲပေါ်လာအနိစ္စာဒီတော့ဝိပဿတိအနိစ္စာအစရှိသည့်ဖြင့်ရှုတယ်အဲ့လိုမြင်သောအဖြစ်ရှုနေတဲ့အခါမှာသူရဲ့ဉာဏ်ကဉာဏံတိတ်ခံဟုတ်တော်ဝဟတိဉာဏ်ကပို့ထက်လာ ရှုပါများတဲ့အခါမှာဉာဏ်ကပို့ထက်လာတယ်တမာတိအားလည်းကောင်းနေတော့သင်္ခါရလဟုံဥပါဒဟံတိယုံနံဓမ္မသင်္ခါရတရားတွေကမြန်မြန်ကြီးထင်းကုန်ကြအဖြစ်တွေလည်းမြန်မြန်မြင်ရတယ်အပြတ်တွေလည်းမြန်မြန်မြင်ရတယ်ဉာဏ်တအားထက်တဲ့အတွက်ကြောင့်မလို့သင်္ခါရတရားတွေကိုထင်ထင်ရှားရှားမြင်ရတယ်သင်္ခါရတရားဆိုတာလည်းတခြားမဟုတ်ဘူးယုတ်တရားတစ်ခုခုသို့မဟုတ် ခံစားမှုသို့မဟုတ်မှတ်သားမှုသို့မဟုတ်စေရနာသို့မဟုတ်သိစိတ်အဲ့ဒီသင်္ခါရတရားတွေပဲဒီသင်္ခါရတရားတွေကမြန်မြန်ကိုထင်းလာတယ်အဲ့တော့ဉာဏ်ကထက်နေတဲ့အတွက်ကြောင့်သင်္ခါရတရားတို့ကလည်းမြန်မြန်ထင်းနေတဲ့အတွက်ကြောင့်မလို့တအားမြန်တဲ့အခါမြန်မြန်မြင်နေတဲ့အတွက်ကြောင့်မလို့ဥပါဒံဖြစ်ခြင်းကိုအတိတ်ကမိတ်တော်ကလွန်မြောက်ပြီးတော့ဘင်ကေပြတ်ခြင်းဆိုတဲ့ဘင်မှာပဲ တတိတတိတရားကတန်တိတ်တတိထင်တော့တယ်သင်္ခါရတရားတွေမြန်မြန်ဖြစ်မြန်မြန်ပြတ်နေတာကိုမြင်တဲ့အခါအဖြစ်ကိုလွန်လိုက်တယ်အပြတ်မှာပဲတတိတရားကထင်တော့တယ်အများကြီးပြတ်နေတယ်အများကြီးဖြစ်ပြီးအများကြီးပြတ်နေတယ်နောက်ဉာဏ်ကအဲ့ပြတ်ခြင်းမှာပဲထင်နေတော့တယ်ပြတ်ခြင်းမှာထင်နေတဲ့အချိန်မှာသူကချုပ်ငြင်းခြင်းကိုနှလုံးသွင်းတာတယ်အပြတ်ကိုပဲရှုနေတော့ ချုပ်မှုတွေအများကြီးမြင်ရတယ်အကြောင်းရှိတော့ဖြစ်ရတယ်အကြောင်းချုပ်သွားတော့ချုပ်ကုန်ကြပြီဆိုပြီးချုပ်ငြင်းခြင်းနိဗ္ဗာန်ကိုနှလုံးသွင်းထားတယ်အဲ့ဒီလိုနှလုံးသွင်းထားပြီးတော့ဥဒယံဖြစ်ခြင်းကိုပဟာယပယ်စွန့်ပြီးတော့ဘင်ကေယေဝပြတ်ခြင်းဆိုတဲ့ဘင်မာသာလေးတတိယတတိကိုဥပတ်ထပေတိဖြစ်စေတယ်တတိကအပြတ်မှာပဲမြင်နေတော့တယ် ပေါ်လာသမျှသင်္ခါရတရားတွေအပြတ်တွေမှာကြည့်ပဲဉာဏ်ကမြင်နေတယ်အဲ့ဒီချိန်မှာဘာဉာဏ်ဖြစ်တယ်လဲဧတသမိဋ္ဌာနေဘင်္ဂာနုပဒနာဉာဏံဥပ္ပစတိအဲ့ဒီလိုထင်တဲ့အချိန်မှာဘင်္ဂာနုပဒနာဉာဏ်ဖြစ်တယ်အပြတ်ကိုအဖန်တလဲလဲရှုတဲ့ဝိပဒနာဉာဏ်ပေါ်လာတယ်အဲ့တော့ဒီဉာဏ်ကိုရူပါရမဏတာစိတ်တံဥပ္ပစိတ်တဝဘိစတိဆိုပြီးတော့အဲ့ဒီလိုဟောထားတာ ယုတ်ကိုအာယုံပြုထားတဲ့စိတ်ဟာအဲ့ဒီစိတ်ဟာဖြစ်ပြီးတော့ပြတ်သွားတယ်လို့အဲ့ဒါကရူပါရမဏံယုတ်အာယုံယူထားတဲ့စိတ်တံစိတ်ဟာဥပ္ပစိတ်တော်ဟာဖြစ်ပြီးတော့ဘိစတိပြတ်သွားတယ်ယုတ်ကိုအာယုံပြုထားသောစိတ်ဖြစ်ပြီးတော့ပြတ်သွားတယ်ယုတ်ရဲ့ဖြစ်ခြင်းပြတ်ခြင်းကိုမြင်လိုက်တဲ့စိတ်ရှိတယ်အဲ့ဒီမှာမှာအဲ့ဒီယုတ်တရားရဲ့ပြတ်ခြင်းကိုမြင်လိုက်တဲ့စိတ်ရှိ
Ari, yo ye, piachengo mien laide, di segale, pibiro piatuarabe. Ero diniama, yo ayon shide, a piema, seha, pibiro piatuare, sore a debe yare. Diro, tuga, arago, ayon pure, sore niama. Dan ruba ramanam, to yo dihudo, ayongo, petitin kaya, pinyabin, saint jim biro, sanitoa, di biwe, soro. Yogo, pinyabin, saint jim biro, tidwari. Yoha, a chong shilo, pilare, a chong choto, chokwa biro, a lu pinyabin, saint jim biro, yogi, pitchin, piachengo, mien like a kama, kayato, wayato, tidwa, arago. Gondo apin, piato apin, nianware. Dero, yogo, ayon, buta, buro, di, yog, ayon, ha, a mere bulu, pinyapin, sentin, buro, di, la, buta, noma. Kayado, gongsondo apin, lagong, wayado, piato apin, lagong, shoe, like, day. Elu, shoe, de, kama, yoga, pibiro, piato, abi, shema, go, ayon, bunere, wind, lady, udo, yog. Tomoho twa lady who do yo. Tomoho nadi yama tea de tea mu yo. When lay my tea de akaima tea mu yo. Twa lay my tea doare akaima tea mu yo. Eri yo to kukuko to ayon buta. Eri yo gale, pibido piatuare. Tago do kayado wayado. Gondo apin, piato apin, mien libi. Mien lady akamama. Ye na sik de na dam ruba ramanam. Kayado wayado de tan. အကျဉ်းစိတ်ဖြင့်အဲ့ဒီယုတ်အာယုံရဲ့ဂုံချင်းပြတ်ချင်းကိုမြင်လိုက်ပြီအဲ့တော့ယုတ်ကဖြစ်ပြီးတော့ပြတ်သွားတယ်ဆိုတာကိုသူကစိတ်နဲ့သိလိုက်တာအဲ့ဒီစိတ်ကညံပေါ့ဒီစိတ်နဲ့သိလိုက်တဲ့အခါမှာတတ္တစိတ်တတ္တအဲ့ဒီသိလိုက်တဲ့စိတ်ကိုပဲအပရိနစိတ်တွေနာနောက်ထပ်ပေါ်လာသောစိတ်ဖြင့်ဘင်္ဂံပြတ်ချင်းကိုအနုပတ္တတိအဖန်တလဲလဲပြန်ရှုတယ်အရှိကယုတ်ကို ကုံသောပြတ်သောအပြင်ညံကတိလိုက်ပြီတိလိုက်တဲ့အဲ့ဒီညံကိုနောက်ကပေါ်တဲ့စိတ်နဲ့အရှိကတိသောညံဖြစ်ပြီးပြတ်သွားတာနေရာမှာအပြက်ကိုအဖန်တလဲလဲရှူလိုက်တယ်အဲ့တော့ယုတ်ဤပြတ်ချင်းကိုမြင်သောစိတ်ဤပြတ်ချင်းကိုပဲနောက်ထပ်စိတ်တစ်ခုနဲ့ရှူလိုက်တယ်အဲ့တော့ဒီလိုမျိုးရှူလိုက်တဲ့အခါမှာရှေးဆရာတွေကပြောကြတယ်ညာတင်စညာနင်စဥဘောဝိပတ္တတိ ညာတင်စတိအတ္တတရားကိုတော်၎င်းညာနင်စတိတ္တသောညံကို၎င်းဥဘောနှစ်ပါးတို့ကိုဝိပဿနာထူသောအဖြစ်ရှုတယ်ဝိပဿနာရှုလိုက်တယ်အဲ့တော့တိအတ္တတရားကယုတ်အဲ့ဒီယုတ်တရားကိုသူ့ကိုတိလိုက်တဲ့ညံအဲ့တော့ယုတ်ရဲ့အပြက်ကိုလည်းရှုတယ်သူ့ကိုတိတဲ့ညံကိုလည်းရှုတယ်ဒီလိုမျိုးနှစ်ခုကိုဝိပဿနာရှုတယ် အဲ့ဒီနေရာမှာစိတ်ဆိုတာကစိတ်တန်တိစိတ္ထသတံပယုတ်တာစိတ်တန်အတိပေတံဒီနေရာမှာအဲ့ဒီစိတ်ဆိုတဲ့နေရာမှာဒီစိတ်ဟာတံပယုတ်တရားနဲ့တကွရှင်ဘတ်စေတသိက်တရားတွေနဲ့တကွဖြစ်တဲ့စိတ်ကိုယူရတာပါဒီတော့သူကအနုပတ္တတိအဖန်ဖန်ရှုတယ်အပြက်ကိုအဖန်ဖန်ရှုတယ်ရှေးကယုတ်ကိုအာယုံပြုထားတယ်ယုတ်ကိုအာယုံပြုထားသလိုဝေဒနာကိုလည်းအာယုံပြုခြင်းပြုမယ် သင်္ခါရကိုမြင်လို့မလို့သင်္ခါရကိုအာယုံပြုခြင်းနဲ့ပြုမယ်ဝိညာဏကိုမြင်လို့မလို့ဝိညာဏကိုအာယုံပြုခြင်းနဲ့ပြုမယ်အဲ့ဒီအာယုံပြုတော့သူအာယုံပြုတော့အာယုံတရားကကုံသွားပြတ်သွားတယ်ဒါကိုမြင်လိုက်တဲ့စိတ်ရှိတယ်ဉာဏ်ကအဲ့ဒီသိလိုက်တဲ့စိတ်ရဲ့အပြက်ကိုလည်းနောက်ကစိတ်နဲ့ပြန်ပြီးတော့ရှုလိုက်တယ်အဲ့တော့တိတဲ့စိတ်ကလည်းမမြဲပါလားလို့ ပြတ်သွားပြီလို့ဒီလိုရှုလိုက်တာအဲ့တော့အဖန်ဖန်ရှုပေတယ်ဆိုတာအနုအနုပတ္တတိထက်ကထက်ကရှုတာအနေကေဟိအာကာရေဟိပုဏ္ဏပုဏ္ဏပတ္တတိညာစွာသောအချင်းအရာတို့ဖြင့်အဖန်ဖန်ရှုတယ်လို့ခေါ်တယ်ဒါကြောင့်မလို့သူ့ကိုအနုပတ္တနာလို့ခေါ်တယ်အဲ့ဒီလိုရှုလိုက်တဲ့အခါမှာဘယ်လိုရှုတယ်လဲဆိုတော့အနိစ္စတောမမြဲသောအပြင်ရှုလိုက်တယ် အိစ္ဆာတောမြဲသောအပြင်မရှိဘူးဒုက္ခတောဆင်းရဲသောအပြင်သာရှိတယ်ဒုက္ခတောချမ်းသာသောအပြင်မရှိဘူးအနတ္တတောအစိုးမရသောအပြင်အနှစ်မရှိသောအပြင်ရှိတယ်
အတ္တတော့အတ္တအပြည့်မရှိဘူးအဲ့ဒီလိုမျိုးအပန်းပန်းရှုသွားတာဒီအထိပ္ပယ်ပါပဲဒါတော့အဲ့ဒီလိုအပန်းပန်းရှုနေတဲ့နေရာမှာယတမဘင်္ဂောနာမအနိစ္စတာယအဲ့လိုပြတ်သွားတယ်ဆိုတဲ့အရာဟာမမြဲတဲ့အတွက်ကြောင့်မလို့သူကအဆုံးတစ်ခုဖြစ်နေတယ်မမြဲဘူးဥပမာအဖြစ်ရှိတယ်ဒီဘက်မှာကအပြည့်ရှိတယ်အဲ့တော့ဒါကြောင့်မလို့ ဘင်္ဂနုပတကောယောဂဝဆရောအပြက်ကိုအဖန်တလဲလဲရှုနေတဲ့ယောဂီပုဂ္ဂိုလ်ဟာတပ်ပံရူပကတံအလုံးစုံသောယုတ်တရားတို့ကိုအနိစ္စတော့အနုပတ္တိမမြဲဘူးလို့အဖန်ပန်ရှုတယ်။နောအနိစ္စတော့မြဲတယ်လို့မရှုဘူး။အဲ့လိုမမြဲဘူးလို့ရှုနေတဲ့အတွက်ကြောင့်အနိစ္စတ္တဒီမမြဲသောတရားဟာဒုက္ခတ္တဆင်းရဲတဲ့သဘောရှိတယ်။ ဒုက္ခတ္တအဲ့ဒီဆင်းရဲသောသဘောဟာလေအနတ္တတ္တအဆိုးမရသောသဘောရှိတယ်။ဒါကြောင့်မလို့တတိယဝအဲ့ဒီမမြဲတဲ့ရုပ်ကိုပဲဒုက္ခတော့ဆင်းရဲသောအဖြစ်အနုပတ္တိရှုတယ်။နောဒုက္ခတော့ချမ်းသာသောအဖြစ်မရှုဘူး။အနတ္တတ္တအနှစ်မရှိသောအဖြစ်ပဲအနုပတ္တိအပန်းပန်းရှုတယ်။နောအတ္တတ္တအတ္တလို့မရှုဘူး။အဲ့ဒီလိုနဲ့သူက ယံအနိစ္စံဒုက္ခမနတ္တအကျင့်တရားဟာမြဲလည်းမမြဲဘူးဆင်းလည်းဆင်းရဲတယ်အဆိုးလည်းမရဘူးဒါကြောင့်မလို့နာတံအဘိနန္တိတ္တပံအဲ့ဒီမမြဲဆင်းရဲအဆိုးမရတဲ့တရားဟာမနစ်သက်ထိုက်ဘူးသူ့ကိုနှစ်သက်ဖို့ရမထိုက်ဘူးလို့အဲ့ဒီလိုဖွင့်ပြထားတယ်မမြဲတဲ့တရားဆင်းရဲတဲ့တရားအဆိုးမရတဲ့တရားကိုဘယ်လိုလို့နှစ်သက်တော့မလဲအဲ့တော့သူက ကျင်စနာအဘိနန္တိတ္တပံအကျင့်တရားကိုမနစ်သက်အဖို့နာတတ္ထရိဇိတ္တပံအဲ့ဒီမနစ်သက်အတ္တတရားမှာလဲနာရိဇိတ္တပံမတ္တမအတ္တဘူးမနစ်သက်အတ္တတရားမှာတမ္မမှုဆိုတာလဲမဖြစ်သင့်တော့ဘူးဒါကြောင့်မလို့ဒီယောဂီပုဂ္ဂိုလ်ဟာဒီဘင်္ဂနုပတ္တနာနုဒါရေနသူကအပြက်ကိုရှုနေတော့အရှိကယုတ်အာယုံကိုယူထားပြီးယုတ်ဤ ကုန်ခြင်းပြတ်ခြင်းကိုမြင်လိုက်တဲ့စိတ်ကိုပဲနောက်စိတ်နဲ့အသိစိတ်မမြဲတာကိုရှုပြီးတော့ပြတ်ခြင်းကိုရှုလိုက်တဲ့ပုဂ္ဂိုလ်အဲ့ဒီလိုအဖန်ဖန်ရှုနေတဲ့ပုဂ္ဂိုလ်ဟာအနိစ္စံဒုက္ခမနတ္တာတိမမြဲဘူးဆင်းရဲတယ်အဆိုးမရဘူးဆိုပြီးတော့ဒိဋ္ဌိရူပကတိသူမြင်အပ်တဲ့ယုတ်တရားမှာနိဗ္ဗာန်တည်းညင်းဝေသွားတယ်သူကအပြက်ကိုအဖန်ဖန်ရှုလာတော့မှနိဗ္ဗာန်ဉာဏ်
ကုံသွားတာကိုမြင်လိုက်တယ်ပြတ်သွားတာကိုမြင်လိုက်တယ်အဲ့ဒါကိုမြင်လိုက်တဲ့စိတ်ကလည်းပြတ်သွားတယ်အဲ့ဒီမြင်လိုက်တဲ့စိတ်ပြတ်သွားတာကိုနောက်စိတ်ကအဲ့စိတ်ပြတ်တာကိုပဲထပ်ခါထပ်ခါပြန်ရှုတာဒီလိုဆိုတော့အဲ့အပြတ်ကိုပဲအပန်းပန်းရှုနေတဲ့အတွက်ကြောင့်သူမြင်လိုက်တဲ့တရားကမမြဲဘူးဆင်းရဲတယ်အဆိုးမရဘူးလို့သိတော့ဒီယုတ်တရားမှာညီဝေသွားတယ်နော်နန္တတိမနဲ့တတ်တော်ဘူး မနစ်တတော်ဘူးဆိုလို့ရှိရင်ဝိရစတိတမမူရာဂကင်းသွားတယ်နောရစတိတမမူရာဂနဲ့မတတ်တော်ဘူးအဲ့ဒီလိုတမမူကင်းသွားတဲ့အခါကျတော့လောကီကေနေဝတာဝညာနေနရာဂံနိရောဓေတိလောကီညာနဲ့အဲ့ဒီသူရဲ့ဝိပဿနာဉာဏ်တာမာဒိဋ္ဌိအစရှိတဲ့လောကီညာတို့ဖြင့်ရာဂံရာဂကိုနိရောဓေတိချုပ်စေတော်တယ် ငြိမ့်ဝေသွားပြီတတ်ချင်းကင်းသွားပြီဆိုတော့ရာဂကိုချုပ်စေတာဖြစ်တယ်နောတမှုဒေတိရာဂကိုမဖြစ်စေတော့ဘူးတမမှုမရှိတော့ဘူးတမမှုချုပ်သွားတယ်အဲ့တော့ရာဂကိုမဖြစ်စေတော့ဘူးတမှုတရားရာဂရဲ့ဖြစ်ခြင်းကိုနာကရောတိမပြုတော့ဘူးဆိုတာဒါလိုရင်းအဓိပ္ပာယ်နောက်တနည်းကတော့အဲ့ဒီပုဂ္ဂိုလ်ဟာအဲ့ဒီလိုမျိုးဝိရတ္တတတ်ချင်းကင်းတဲ့အခါမှာ ယထာဒိဋ္ဌံရူပကတံမြင်အပ်တဲ့ယုတ်တရားတို့ရဲ့ဒီယုတ်တရားတွေမှာတမမူရာဂကင်းသွားသလိုပဲတထာအဋ္ဌိဋ္ဌံပြီးအနွယညာနာဝေဒနာနေရောတိတိသူကအခုရှုလိုက်တဲ့ညာသူမြင်လိုက်တဲ့ယုတ်ရှုလိုက်တဲ့ယုတ်ရှုလိုက်တဲ့ယုတ်တရားနဲ့ပတ်သက်ပြီးတမမူရာဂကကင်းသွားတယ်အဲ့တော့သူမရှုဝသေးတော့မမြင်ဝသေးတော့ယုတ်တရားတွေရှိတယ်အဲ့ဒီယုတ်တရားတွေမှာလည်းပဲ အခုမြင်တဲ့ယုတ်မှာတချင်းရာဂချုပ်စေသလိုပဲ
အမြင်ရသေးတဲ့ယုတ်တွေမှာလဲအနွားရညာနာဝတ္တနာပြည့်ချင်းကိုအဖန်ဖန်ရှုတဲ့ဝိပဿနာဉာဏ်ရဲ့အလျော်အစွမ်းအားဖြင့်ပဲနိရောဓတိရာဂကိုချုပ်စေတယ်။မြင်တဲ့ယုတ်တရားမှာရာဂကိုချုပ်စေပြီးဆိုရင်မမြင်ရသေးတဲ့ယုတ်တရားတွေမှာလဲဉာဏ်ကိုလျော်တော့အားဖြင့်ရာဂကိုချုပ်စေတာပါပဲ။တော့တမှုတွေတိမဖြစ်စေတော့ဘူး။ အဲ့လိုမဖြစ်စေတော့ရာဂကချုပ်နေပြီရာဂချုပ်နေတော့နိရောဓတောဝမနတိကရောတိချုပ်တယ်ဆိုတဲ့သဘောအပြင်သာလျှင်နှလုံးသွင်းနေတော့တယ်အပြတ်တွေကြီးပဲမြင်ရင်နဲ့မြင်ရင်နဲ့ချုပ်တယ်ဆိုတဲ့သဘောကိုပဲနှလုံးသွင်းမိနေတော့တယ်အဲ့တော့သူကနိရောဓမေဝအတ္တပတ္တတိအဲ့ဒီယောဂီပုဂ္ဂိုလ်ကအချုပ်ကိုသာလျှင်ရှုနေတော့တယ်ရာဂချုပ်ခြင်းကိုပဲမြင်နေတာပေါ့ ဝိပဿနာရှုနေရင်ねရာဂကမပေါ်တော့ဘူးအမြဲဆင်းရဲအဆိုးမရဘူးလို့အဖန်ဖန်မြင်နေတဲ့အတွက်ကြောင့်မလို့ရာဂကကင်းသွားပြီချုပ်သွားပြီအဲ့တော့အဲ့ဒီရာဂချုပ်နေတာကိုပဲသူမြင်နေတော့တယ်ရှုနေတော့တယ်နောတမှုတရားတိမဖြစ်စေတော့ဘူးရာဂကိုမဖြစ်စေတော့ဘူးအဲ့တော့သူကအဲ့ဒီလိုကြင့်နေရင်ねပဋိနိဒ္ဓစတိတဖန်စွန့်တယ်နောအာတိယတိ ဆွဲယူခြင်းမပြုတော့ဘူးအဲ့တော့ဒါဘာအဓိပ္ပာယ်ရှိသလဲတဲ့ဒီလိုရှုနေရင်ねချုပ်ခြင်းကိုပဲအဖန်ဖန်ရှုနေရင်ねတဖန်စွန့်တယ်ဆိုတာဘယ်လိုအဓိပ္ပာယ်လဲဆွဲယူခြင်းမရှိတော့ဘူးဆိုတာဘယ်လိုအဓိပ္ပာယ်လဲအဲ့တော့ဒီယောဂီပုဂ္ဂိုလ်ကဒီလိုမျိုးမမြဲခြင်းအစရှိသည်ဖြင့်ရှုနေတဲ့အခါမှာတထင်္ဃဝတ္တေနအဲ့တထင်္ဃလေးတထင်္ဃလေးအခိုက်အတန့်တို့ရဲ့အစွမ်းအားဖြင့်
ကိလေသာကိုလည်းဆုံးတယ်နိဗ္ဗာန်ပဲကိလေသာဆုံးတယ်နိဗ္ဗာန်ကိုပြည့်ဝင်တယ်ဒီတော့သူက
nabi nipatana wadena pisi di swan apian kile de kile darogo na adiyadi swayu jen mashirobu kile dago tapiro ma pisi ro dago be da swayu jen ma piubu lo kora piro adota tatita wadena apie mashi digo shuto a swan pian lebe na tengata ramanam tengata tiarogo ayong ma piurobu tengata tiariha Ari abuja kanyare sore abjeko shine de adwaja abje mashibu sore da bomione mashurora dagobe sueyujin mashirobulo sora tapan santo apien sueyujin mashibu sora di adibeba erago pati nitisati no adiyati tapan sonde sueyujin mashirobu sore elo hojin pite Ariniyama Nyan Tongbane, a gentayaru yet Pahana Beijing up today. Pelolesuro Anisa Apian, a pampan shoe day, Elo, a pampan Apian shoe lotion. Mie ihu de Nisa Tinago Pesonde. Sayere, so you know, Toka Apian, a pampan shoe day a kama. Chantare lo Mate Matinya, Tuka Tinago Pesonde. Anata Apian, a pampan shoe day a kama. Atta tenyago pesonde, erilo, tongba ton yan dopien, a gentayaru y pejengo, diare, tago piabu adwe, a nisa do, a nupatan do, nisa tenya, pasahatilo, erilo, sotarabar, tiro, tuga, a nisa doka, anatana shudwayan, and yingwe dware, maneta do, vuzu reniyama, ari, nita chen nanti sora, petiale suro, Tapitigan, Tanam Nitachin Pitini to Quapiato, Tanata Yava Bed. Erotuga, Maneta Dobusura, Nitachin Pitini to Quapiato, Tana, Mashidobusura Tibe. Edo, Dilo Maneta, Tanitachin Kende, Raga, Kende Soda, Eri Raga Jado, Piraga Led, Diraga, Te than Tanam, Juendo, Tanarugo, Piora. Aro Shiga, beating it a quapito tanago, nandi lo corbido. Juendo tanarugo, raga lo corre, diro, juendo tanatiari le cane. Diro pisi de sureniama, pago pisi dale, duga, taneta chen cane, taneta damahotobu, chonyin zere, soro, di raga go, chonyin zere, mapipo zerobu. Ay mapipo zerobu sura, pago mapipo zerale, soro. Ragata upatin, raga yi pichengo be, me pipo zirora. Nautani apien, rupa katata utayan, yotayaro yi pichengo, me pipo zirora. Elumio, pointyatare. Nautka, swe yure surene yama, ada na suraga, nipatana wadena, pisi di swan apien, kilidanam, kilidarugo, ada na yujengo kora. Rakilita atete tapiro pisi rago be, swayu de lu corre, a good swayu jen, mashibu sura, kilita rego, mapisi robu sura tepe. Tiro, yoma, arilo, yo, ayon pupido, tilo, a pampan shoot water lobe, wedena asashi de dogo, ayon pupido le, tini a time be, shuya bare, lo, pointyatare. Aro tu shu bongaro, tonsa tie. Wedanago, Ayon Pulito, di Wedanago, Kayato, Wayato, Kondo Apien, Piato Apien, Nian Lite, Seishide, Nian Shide. Eri, Tilite, Nian Dea, Eri Sege, Piacengo Lebe, Nauka, Saint Janiane, Tapido Tide. Eido, Di Sege, Piacengo, Apapan Shoe, Nida, Shoe Nijene, Ta Pinganuba, the Nanyan Pianida. Pianida Kajado, Duga, Erilo. Vedana mayo, tenya mayo, tenkara mayo, vinyana mayo, ayon piu biro, tiyatan tugu tire seye, piachengo, a pampan shunida. Nautaka, miasigo, ayon piu bi miasigo, gongdo apien, piato apien, tilaito, seigo be, ri seye piachengo, nauka, seine, sinjen biro, tilaite, shulaite, erigane saramaranati, tieni adan shule, a miasi, biro shen miasi shulu yayen, a sen. Asemale, Tiloveshu me, being Mientis de Atime, go Ayon Yutado de Ya e
ပြတ်သွားတာကိုမြင်လိုက်တဲ့ခရတော်ဝရတော်အားဖြင့်ဂုံတော်အားဖြင့်ပြတ်တော်အားဖြင့်မြင်လိုက်တဲ့စိတ်အဲ့ဒီမြင်လိုက်တဲ့စိတ်ကပြတ်သွားတာကိုလည်းထပ်ရှုလာအဲ့ဒီနည်းနဲ့ပဲရှုသွားတာစရမရဏစရမရဏအထိဒီအတိုင်းပဲရှုသွားတယ်ဒီလိုရှုသွားတဲ့အခါမှာသူကဝိတ္ထုပြောင်းရွှေ့ခြင်းဒီလကောင်းလို့ဆိုထားတယ်ပဋိသင်္ခာဝိပဿနာဉာဏ်ကိုဟောပြထားတဲ့နေရာမှာဝိတ္ထုပြောင်းရွှေ့တာကဘ
ဝိတုဒါသူအာယုံပြုတော်တရားကိုဝိတုလို့ခေါ်တယ်ယုတ်အစရှိသည်တို့ကိုအာယုံပြုလိုက်ပြီအဲ့ဒီယုတ်အစရှိသည်တို့မှာတပါးပါးဤဘင်္ဂံပြတ်ချင်းကိုထိတ်တော်ဝမြင်လိုက်တယ်မြင်လိုက်ပြီတဲ့အခါမှာပုဏ္ဏတပံယေနစိတ်တေနအကျဉ်းစိတ်ဖြင့်ဘင်္ဂောပြတ်ချင်းကိုထိတ်တော်မြင်အပ်တယ်အဲ့ဒီယုတ်အစရှိသည်တို့ရဲ့ပြတ်ချင်းကိုမြင်လိုက်တဲ့စိတ်ရှိတယ်တတ္တာပိအဲ့ဒီမြင်လိုက်တဲ
ပြောင်းရွှေ့ခြင်းဒါညာတပါးပြီးလို့ရှိရင်အဲ့ဒီလိုမြင်ပြီးတဲ့အခါမှာပညာတရားကလည်း ပညာစာ ဝိဝတ္တနာ ပညာဤလည်၍ဖြစ်ခြင်းသည်၎င်းဆိုတော့ ပညာကလည်၍ဖြစ်တယ် ဘလို့လည်တာလဲဆိုတော့ ဥဒယံ ပဟာယ ဖြစ်ခြင်းကိုပယ်ပြီးတော့ ဝယေ ပြတ်ခြင်းမှာ တန်တိဋ္ဌနာ တည်တယ် အဲ့တော့ ပညာကပထမ အဖြစ်အပျက်ရှုနေရင်ကနေ အဖြစ်ကိုပယ်ပြီးတော့ အပျက်မှာပဲ တည်နေတာကိုပြောတာ အပျက်မှာပဲ မြင်နေတာကို ဒါ ပညာလည်၍ဖြစ်တယ်လို့ပြောတာ အဖြစ်ကိုပယ်ပြီးတော့ လည်ပြီးတော့အပျက်မှာပဲရှုနေတော့တာ ဒါညာတစ်ခု နောက်တစ်ခါ စင်ကျင်ခြင်းကစွမ်းနိုင်တော့ညာ စင်ကျင်ခြင်းကစွမ်းနိုင်တဲ့ညာဆိုတာက ရူပါတိတု ဧကကတ္တ ယုတ်အဆရှိတဲ့တခုခုသောအာယုံရဲ့ ဘင်္ဂံပြတ်ခြင်းကိုဒိဋ္ဌဝါမြင်သွားတဲ့အခါမှာ အာယုံယုတ်တရားရဲ့ပြတ်ခြင်းကိုမြင်လိုက်ပြီးတဲ့နောက်မှာ ပုဏတပံ ဘင်္ဂရမဏတ္တစိတ်တ္တအဲ့ဒီပြက်ချင်းကိုအာယုံပြုနေတဲ့စိတ်ရဲ့ဘင်္ဂတတနာထံပြက်ချင်းကိုရှုခြင်းဟာအနန္တရမေဝအခြားမဲ့ဖြစ်ဖြစ်သောအဝိဇ္ဇနသမထတာစင်ကျင်ခြင်းစွမ်းနိုင်တဲ့အဖြစ်ကိုပြောတာအဲ့တော့အရှိကယုတ်အဆရှိသောတခုခုသောအာယုံရဲ့အပြက်ကိုမြင်လိုက်သောစိတ်ဤပြက်ချင်းကိုပဲအခြားမဲ့ဖြစ်သောစင်ကျင်စိတ်နဲ့ တိလိုက်တဲ့အစွမ်းကိုပြောတာအဲ့ဒါကတော့သူကစင်ကျင်ခြင်းကစွမ်းနိုင်တော့ညာဆိုပြီးဒီညာ၃ပါးအပေါင်းကစင်ကျင်၍ရှုတတ်တဲ့အတွက်ကြောင့်ပဋိသင်္ခာဝိပဿနာညာလို့ခေါ်တယ်ဒီတော့ပဋိသင်္ခာဝိပဿနာညာပြီးတဲ့အခါမှာပဋိသင်္ခာဝိပဿနာညာဆိုတာဘယ်လိုလဲဆိုတော့ဧတာအာရမဏပဋိသင်္ခာအဲ့ဒီအာယုံကိုသူကပညာဖြင့်စင်ကျင်တယ် ကုံသောပြတ်သောအပြင်ဆင်ကျင်တယ်အဲ့လိုအာရမဏပဋိသင်္ခာဆင်ကျင်ပြီးတော့ဘင်္ဂာနုပဒနာနာမအပြက်ကိုအဖန်တလဲလဲရှုခြင်းပါပဲတဲ့ဒါကြောင့်ပဋိသင်္ခာဝိပဿနာလို့ခေါ်တာအာယုံကိုပညာဖြင့်ဆင်ကျင်ပြီးတော့အပြက်ကိုအဖန်တလဲလဲရှုတတ်တဲ့ဉာဏ်ကိုပဋိသင်္ခာဝိပဿနာဉာဏ်လို့ခေါ်တယ်ပြီးတော့အာယုံတို့အစဉ်လျှောက်သဖြင့်အတိတ်အနာဂတ်အပြက်နှစ်မျိုးတို့ကိုတူသောအပြင်ပိုင်းခြားခ
Tu ka nyam mau ma tu mien lai de a yong de ya shi de yok bo. Aku nyam mau tu yok yok ye pye chen pye chen go tu shu ne de tu mien lai de yok. Aku ari yok ye pye chen go mien lai bi. Pisakha ma mien lai ya de di a yong de ya go tu ka a leo a pien o di pisakha ma shi do yok de ya. To ma ho ari yok go a yong shi bi ro yok ye pye chen go mien lai do sei.Ari te yari ga ti lo miu pian ni te lo be ti ni a du be a ti te bi a ti tong ga le ten kara ga tam ten kara te yaro ga beisi pia ke bu bi a na ga de bi a na ga ga la ma le beisi te ti ti lo be pia o ma be so bi ro eri lo a ti ne a na ga na pa ro go e ga ta pa we ne wa ta ku di do ta po a pian ta li tu do ta po a pian ta li
wawota panan arabo pancha biro shulai da pancha tilai da tabo go pyo da da chang shi seya re ga tan wisa mana mai widoda tatano aro sin che do nyan a myin shi la de akha ma tatanwa yan ne ti atita na ga de atait ne anagat go le alyo a phyin di atai be saung yu de di atai be shulai de nyan a myin sin che la de akha ma pisupan tinkhara taya ye pyesi twa chin go myan de lo be atait ne anagat ma le atait ka tinkhara ri le di lo be pyet khe pi pi anagat tinkhara ri le di atai be pyet au ma be lo aei lo shulai de အဲ့တော့တပ်ဖေးပြီးသင်္ခါရကတာအလုံးစုံသောသင်္ခါရတရားတို့သည်ဘလောကီနောပျက်စီးတတ်တဲ့သဘောရှိတယ်။ဘာနဲ့တူလဲဥဒ္ဒဝဘိန္ဒူသူရိယေဝဥက္ကတိနေထွက်လာတဲ့အခါမှာနှင်းပေါက်ကလေးတွေပျောက်သွားသလိုမျိုးပဲသင်္ခါရတရားတွေမှန်သမျှပျက်စီးခြင်းသဘောရှိတယ်လို့အဲ့ဒီလိုရှုတော်တယ်။ဒီတော့သူကနောက်တစ်ခါအဲ့ဒီလိုအာယုံကိုအစဉ်လျှောက်တဲ့ဖြင့်အတိတ်အနာဂတ်အပြတ်နှမျိုးကိုတူသောအပြင်ပိုင်
ဒါကရုတာအလေးထားနေသည့်အဖြစ်တကရုတာအပမတော်မမေမလျော်သောအဖြစ်
ကိုချုပ်စေတဲ့နိရောဓအနုပသနာပြီးတော့ကိလေသာတို့ကိုတပန်ဆွန့်တဲ့ပဋိနိဒ္ဒကအနုပသနာဆိုတဲ့လေးပါးသောဝိပဿနာတို့မှာလည်းကျွမ်းကျင်တယ်ပြီးတော့ကုန်ခြင်းစာသောတုံးပါသောဆင်ခြင်းခြင်းမှာလည်းကျွမ်းကျင်လိမ့်ပါတယ်အဲလိုကုန်ခြင်းစာသောနေရာတို့မှာကျွမ်းကျင်တဲ့ဆိုတာကိုကြတော့သူကပြတာကခရတော်ဝရတော်တုံညာတော်ဆိုတဲ့သုံးမျိုးကုန်သောအပြင်ပြတ်သောအပြင်ကင်းစိတ်သောအပြင်အဲဒီသုံးပါအပ
ပြီးရင်ဝိကတပယတာဘေးကင်းတယ်ပြီးရင်ခန္တီသောရိစာပတိလာဘောတိခံခြင်းကောင်းသောအမှုနိုင်မွေးလျော်ခြင်းကိုရခြင်းဆိုတဲ့အကျိုးကိုရတယ်
being already ready, tahanata, dojong sade, mamwilio, jende, niyamu, mwilio buya kakede, niyamurima, tuga ali niyamurima, tuga nilu yare, pilushin, ready, kamakong sade, mwilio we, ayong dui, erilumu, mamwilio jendu, mwilio jendu go, tuga, ning ning bido, ning nangtuare, aroma, Mwili obwe makaunde to iya sa shire ni yari ma lebe ni nainde dwe chao ma mwili o jengu peta nainde kama gonti yari ku mwili ode sore rati tiya kole ni nainde erilo ma mwili o jengu ku ni nainde biro ni nainde suvi acho shepa yare taha apyako apantalele shu ne to yoki poko ma ya lame acho shepa be pshepare tajang titi yari dana ku na cha cha re dwe chao ma lo ရဟနာသူအပေါင်းသူတော်ကောင်းတို့သည်သင်္ခါရတရားတို့ဟာအဲဒီလိုမြန်မြန်ဆန်းဆန်းပြည့်၍ပြည့်၍သာနေကြတယ်လို့အဖန်ဖန်ရှုရင်းဖြင့်ဒီအကျိုးတရားရှိပါးကိုရကြပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေ။